ကျွန်တော်ဒီဆိုင်ထဲဝင်လာတဲ့ကျွန်တော်ညနေတည်းရောက်နေတာခေတ္တရောက်တဲ့အရောက်နေတာဆိုင်ထဲရောက်ပြီဆိုတော့ဟာကိုစုဝါလေးတော့လာပြားတဲ့လာလာလာမောပြေရေတောက်သွားအောင်တဲ့အင်းနေပတ်ပန်းနုကောလာတဲ့ရေတိုက်တာလေငါဘယ်လောက်ရှုခံပြင်းပြင်းအဲ့တော့ကျွန်တော်လောလောနဲ့ရေတိုက်တာစားတော့အရင်ဆုံးမလို့ရေတိုက်တာလားရေတိုက်တဲ့စကားတွေပဲပြောတာအားရလဲ6လောက်ပြောတယ်တော့ဘိုက်တယ်လဲစားလာယူပါဗျာဟုတ်တယ်ဗျာအဲ့ဆိုဒီကိုစုဝါဘိုက်စားနေနေတူနေတဲ့ရေတဲ့ရေတော့လာဟုတ်ကဲ့ခြေပြွားထက်လာမယ်တဲ့ခေါင်းဆဲကြော်တွေကဟာခေါင်းဆဲကြော်တွေလာတော့မှာခေါင်းဆဲကြော်ရေးတွေလာတော့မယ်တဲ့ဟုတ်တယ်အဲခေါင်းဆဲကြော်အကြာဆဲကြော်တွေလည်းလာအောင်လာတော့ခြေပဲအဲ့တော့မပါဘူးနဲ့လိုလေသိမရှိဘူးတကယ်ကျွေးတာပါဖိုက်တယ်နော်အကယ်ဒမီများချင်ရခွေရနေတာလည်းမသိဘူးခါလေးတောက်လိုက်စမ်းခါလေးတောက်လိုက်ဒီကိအရင်တော့မင်းသားလည်းဂျတ်သူအဲဂျတ်သူလက်ကလေးနိုင်ဘူးပြီလည်းလည်းလက်ကလေးပဲလက်ကလေးပဲလက်အာအဲ့ဒါကြောင့်ဆိုးသူပိုက်နေနောက်ကိုနည်းနည်းလှန်လိုက်ခွဲလွန်သူကောင်းပါဗျာမင်းရဲ့လေအချင်းကြီးကိုလာပြီးတော့ဒီထဲမှာအားလုံးကငယ်ဆုံးငါကြီးလေးငယ်ဆုံးချောဆုံးလေးမနှပ်ပါနဲ့တေချာကြီးဘယ်လောက်ကျက်သေးစီလဲတကယ်မင်းလည်းကိုတေချာကြီးတတ်ပေတာဖယားနဲ့မနိုင်ပါနဲ့အကုန်ရဲ့တကယ်ပါတေချာကြီးကဒီနေ့လက်လက်ပိုင်စမ်းပိုက်လိုက်ပြီဟာတေချာကြီးအောင်ထုံးမင်းလက်လက်ပြောင်းလိုက်စမ်းတင်ကိုလက်ဟာကျုပ်လက်လက်လွှဲစမ်းအောင်မြကြောအဲ့မင်းသားလေးရှိလားတီးဦးလေးကလည်းပသက်လေးချက်ပြောတာမဟုတ်ပါဘူးတကယ်ကိုယ်ကတော့ရင်မှတ်လို့ကျွန်တော်အဲ့နာမည်တွေတော်တော်စဉ်းစားလုပ်ကြည့်ပါနည်းနည်းအဲ့ဒီလေးလုပ်ကြည့်ဘယ်လိုလဲအဲ့ဒီလေးဘာညာတာကလုပ်ကြည့်အာမိုက်တယ်ဗျာရာသာရေဝေးရာသာနေဝင်းတော့ဟာရာသာနေဝင်းဆမ်းမနီးနီးလေးတကယ်ရာသာနေဝင်းဟာမိုက်တယ်ဗျနည်းနည်းလုပ်လိုက်စမ်းဟာမိုက်တယ်ဗျာအာအဲ့ဒါလေးမိုက်တယ်အဲ့ဒါရာသာပေါက်စီနဲမမုတ်ခိုင်းပါနဲ့နောက်ကိုတလန်းဆုပ်ကြည့်လိုက်စမ်းဆုပ်လိုက်ပြီဟာအဲ့ဒါကနေစမ်းရှေ့ကိုတလန်းတို့တေလန်းမလုံးနဲ့ခလေးလေးပါတက်နေပြီတော့ကျွန်တော်မရောနိုင်ဘူးဒါပေမဲ့နိုင်ငံသားမင်းသားနဲ့တူတယ်ပြောင်းလိုက်စမ်းဟာလိုက်တယ်ဗျာဂျန်ဆာကိုရီးယားမင်းသားလေကိုရီးယားမင်းသားဒီနဲ့နည်းနည်းလေးပြောင်းကြည့်လိုက်စမ်းအော်ဆာဘာသာကြောင့်မင်းကလေးနဲ့တူတာမင်းကလေးနဲ့မင်းကလေးလို့ချောတာအဲလေတန်လေးနဲ့ရှိလိုက်စမ်းဂလုံးဆောင်အဲ့ဒါတော်တော်ကြားတယ်မနောက်ပါနဲ့ကိုရီးယားဟုတ်ကဲ့အဲ့ဒါတော့ပြည့်တယ်နော်ညီမလေးကြောင်းလေးညီမလေးလက်ကြည့်ဟလာအရင်ကပြီးသွားပြီတောင်ကြီးကြလို့ရှိရင်အိမ်မကြီးကတောင်ယူမယ်ဘာလို့ကြတော့ဟာနာငါတောင်ဝင်ပြီးဝအောင်လို့ယူလို့ဟာအဲ့ဒါဆိုရင်ဟိုမြောက်ဒီမြောက်လေးများရှိစမောက်တောင်ဝင်ယူစားပါအောင်နော်မဲနေတော့ငါရဲလေးမလုပ်ပေးမယ်ဘုန်းကရောက်ခဲ့မသိရဘုန်းကရောက်အဲ့လေဘုန်းကတရားမဲဘဝဲဦးနေတာမနောက်ပါနဲ့နောက်ပြန်ပြကောင်းနေဟုတ်တယ်ပြန်ပြကောင်းနေလက်ပြပါဦးနဲ့အဲမေအဝါအာမိုက်အဝါ16ခါငါစတော့မန်းမန်းမန်းဟာရယောယောတန်းတန်းပြောပါပြေးသက်ကပြေးသက်ကလည်းမျောလင်းနေပြီဟုတ်တယ်ဒီမှာမောင်ဝင်းဟောင်းပြပါတဲ့ဆိုပြပါဟုတ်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 လေဆိုပြပါဝက်ဝက်ဟာကဲအဲ့တော့အဲ့ဒါကရည်နဲ့ရည်နဲ့ငါပြန်လုံးကြတော့ရည်တယ်ဒီမဲ့မောင်မိုးတွေဝယ်ပေးထားတယ်ဟုတ်တယ်ငါနေတော့ဝယ်ကြည့်တော့လေးကြည့်ထားတာခလေးလေးအဲပြေးပြောက်900ကျပေးမယ်သိလားရည်ရမယ်တော့ငါပါပြောပြောကဲပြောပြောကျေးဇူးများပြပါတယ်လို့ဟာဟာHey, hey, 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 hey,